အားလုံးပဲမင်္ဂလာပါကျွန်တော်ရဲ့ channel ကနေကြိုဆိုလိုက်ပါတယ်ကဲမြန်မာပြည်ကလူတွေဘလို့တဲ့အခြေအနေကောင်းကြရဲ့လားလို့နော်နေရာတိုင်းမှာတော့မဲနိုင်နေကြပြီပထမဒီစစ်မှုထမ်းဥပဒေလာမယ်ပြောပြီးတော့နော်ကျွန်တော်တို့ကြီးညာနေတာကြာပြီဒါပေမဲ့အဲ့ဒီချိန်မှာတော့ငါတို့ data မှာ AC ပဲဘာမှမဖြစ်ဘူးငါတို့ data မှာ AC တာပဲဘာမှမထူးခြားဘူး AC ပဲဒီတိုင်းပဲအဲ့လိုပြောတဲ့သူတွေညားခဲ့တယ်ဟုတ်တယ်နော်အခုအဲ့ဒီ AC တဲ့ data တွေထဲမှာမဲလိုက်နှိုက်ပြီးတော့မဲပေါက်တဲ့ကောင်ကိုစစ်တပ်စုဆောင်ရေးနဲ့ခေါ်တွင်းနေပြီအဲ့တော့ဒီနေရာမှာကျွန်တော်တခုပြောပြချင်တာကကျွန်တော်ပြောတဲ့စကားကြီးဟုတ်လားမဟုတ်လားကိုယ့်ရဲ့အုံနှောင်းနဲ့စဉ်းစားကြလက်ရှိစစ်တပ်ကပြောတယ်စစ်သားစုဆောင်ရေးနဲ့မဲပေါက်လို့ပါလို့တွားလို့ရှိရင်လက4သိန်း8000ကျော်5သိန်းပေါ့ဗျာ5သိန်းရမယ်နော်ပြီးလို့ရှိရင်ဒီစစ်မှုထမ်းတပ်သား2နှစ်ပြည့်တာနဲ့ထွက်ပြီးထွက်ချင်လို့ရှိရင်ထွက်လို့ရမယ်ပြောခဲ့တယ်ဟုတ်တယ်နော်အဲ့ဒီတည်င်းနဲ့တို့စစ်တပ်ထောက်ခံလူတွေကအုပ်ကြီးတွေရောမှုတ်ကြီးတွေရောလိုက်ပြီးတော့ပြည်သူလိုက်ကျင်ညာနေတယ်အဲ့တော့ဒီနေရာမှာကျွန်တော်တခုပြောပြမယ်အဲ့ဒီစကားတိဖြစ်နိုင်လားမဖြစ်နိုင်လားဆိုခင်ဗျားတို့ခေါင်းနဲ့ကိုယ့်အကူစဉ်းစားလက်ရှိစစ်တပ်ထဲမှာစစ်သားတွေ9သိန်းရလားနော်ရလားတစ်အချက်နှစ်အချက်လက်ရှိစစ်တပ်ထဲကထွက်ရှင်တဲ့အနည်းဆုံး9နှစ်6နှစ်10နှစ်12နှစ်15နှစ်တပ်တန်းရှိတဲ့စစ်သားတွေထွက်ခွင့်ရလားအဲ့ဒီနှစ်ချက်ကိုပဲကြည့်ဆိုတော့လက်ရှိအရှိတရားတော်မှမကိုက်ညီတဲ့ဟာခင်ဗျားတို့နောက်ဝင်မဲ့လူတွေကိုအတွက်ကိုက်ညီပါလားအဲ့တော့ဒီလူတွေကိုဘယ်နေရာမှာနေရမလဲသူတို့ပြောတယ်နော်တင်တန်းကျောင်းနေအဲနောက်တန်းနေမှာကင်းဆောက်ကမယ်ကျွန်တော်ပြောမယ်မြန်မာနိုင်ငံမှာလေးလစ်လာကြည့်လိုက်ပါနော်ကပ္ပဆမှာကြာနေတဲ့လူတွေနော်စစ်သားတွေကပ္ပဆဆိုတာဒါအရင်ဒီလက်နဲ့ဒီတက်ထုတ်လို့တက်ဆင်ရေးတို့ပြီးလို့ရှိရင်နယ်လက်ဆက်ဆံရေးတို့ဟုတ်တယ်မလားအဲပြီးလို့ရှိရင်ကျွန်တော်ဒီမွေးမြူရေးတို့ဒါတွေရှိတယ်နော်အဲ့ဒီလူတွေကအဲ့ဒီမှာကြာနေတဲ့စစ်သားတွေကဘယ်တော့မှရှေ့တန်းမထွက်ကြဘူးဟုတ်တယ်နော်ကျွန်တော်ပြောတဲ့စကားဟုတ်လားမဟုတ်လားလိုက်လိုက်လာကြည့်ပါနော်အခုလက်ရှိမင်းအောင်နိုင်အာနာတိမ်းပြီးတဲ့ကာလမှာကပ္ပစာမပြောနဲ့နော်ကပ္ပစာရဲ့မယားတွေကစတနတ်လွယ်ပြီးတော့ရှေ့တန်းထွက်နေရပြီအဲ့တော့ခင်ဗျားတို့တီတူတွေကိုအခုအတင်းအနမစုဆောင်းရတဲ့တူတွေကိုအေးအေးဆေးဆေးနောက်တန်းမှာကင်းဆောက်ခိုင်းပြီးထားမှလာရှေ့တန်းကိုလှုပ်ပြီးတော့အသေးခံခိုင်းမှလာကိုယ့်ကိုစဉ်းစားကျွန်တော်မပြောဘူးနော်နောက်တစ်ချက်ကရှေ့တန်းရောက်မယ်တကယ်လုံးကြုံအရေးကြီးတဲ့လက်နက်တွေတကယ်စိတ်ချတဲ့နေရာတွေမှာခင်ဗျားတို့ထားမှလားရှေ့တန်းကင်းရဲ့အပြင်ဘက်မှာရန်လူလာတိုက်အရင်ဆုံးတေးရမယ့်နေရာမှာထားမှလားအဲ့ဒီစစ်ကြောင်းတစ်ခုထွက်မယ်ရိတ်ခါစစ်လက်နက်ပစ္စည်းနော်ငိုခက်ကဆိုပေါ်တာတွေထမ်းရတာအဲ့ဒါတွေထမ်းရမယ်အဲ့ဒီဟာတွေကိုခင်ဗျားတို့မထမ်းခိုင်းမလားထမ်းခိုင်းမလားအခုကြီးကြီးစဉ်းစားပါနော်အဲ့တော့ရှင်းရှင်းလေးပဲလက်ရှိမင်းအောင်လိုက်တရားထိုင်လိုက်တဲ့စစ်မှုထမ်းဥပဒေဒူအာနာတည်ငဲရေးအတွက်ပြည်သူချင်းကိုပြန်တိုက်ပြီးတော့တတ်ခိုင်းမှာအဲ့တော့အခုခင်ဗျားတို့အိမ်ရှိကိုတကားလာခောက်ပြီးမဲနိုင်ခိုင်းပြီးကို့တားသမီးကို့တူသားတွေကိုအသေးခံခိုင်းမှလားရှေ့တန်းမှာဘာလုပ်မလဲစဉ်းစားအချိန်မီသေးတယ်မှီတဲ့ဒေတာတွေနော်တနေ့တနေ့အခုတော့ကျွန်တော်ရှိမှထိုင်းကိုတက်လာခြင်းလို့လာပြောလူတပုံကြီးအဲ့တော့တော်နိုင်ရင်ဆိုတော့အဲ့ဒါပဲနော်တနိုင်ခံလုံးကိုမင်းအောင်နိုင်ရအာနာသိမ်းထားတာငါတို့ဒေတာကတော့အေးဆေးပါမလုပ်နဲ့တိလားကို့အိမ်ရှိတကားလာခောက်မှအောင်မလေးကဲပါအောင်ဆိုကဲလို့မရကြတော့ဘူးနော်အဲ့တော့ဆော်ဆော်စီစီကိုကူစဉ်းစားနော်အခုအဲကြော်မျိုးဦးလားကြော်မျိုးဦးအမြဲဦးနေလို့ကြော်မျိုးဦးလို့ကောင်မျိုးတော်မှတိလားဆွဲပုတ်ပြီးတော့စစ်ကြော်ရေးပို့လိုက်တယ်စစ်ကြော်ရေးပို့လိုက်ရဆိုအနည်းဆုံးဆံကျုပ်ကတောက်ကမှာပဲဒါသူတို့ကိုအားပေးနေတဲ့လူတော်မှနည်းနည်းလေးညှိဆုံးရတာနဲ့ပုံစံပေးတာခင်ဗျားတို့ကျွန်တော်တို့ဒီလူတွေလက်ကိုတနာတယ်နော်အကောင်တော့ပေးတည်ခိုင်းမှာသူကနောက်ဆုံးရင်တည်တွင်းပြရှေ့တိုးတဲ့တည်တွင်းဒါပေမဲ့နောက်ဆုံးတည်တွင်းရတလှမ်းပဲဆုံးရင်တည်တွင်းနဲ့ကြာမှာရှေ့တိုးတည်တွင်းရဘယ်လောက်ထိတိုးဝင်ရမလဲသူမသိသေးဘူးမတော်လို့ခဲပေါက်တို့လို့ရှိရင်သူထွက်ပေါက်ရရင်ရအောင်မယ်ဒါကြောင့်မလို့သူကအရှိ့ကိုတိုးတို့ရတော့တိုးရမှာအဲ့ဒါအောင်ကြည့်ပြီးတော့ခင်ဗျားတို့ကဖီးတက်မနေနဲ့နော်အဲ့တော့ကျွန်တော်တို့ဒီနေ့ပြောချင်တာကမြန်မာပြည်ကလူတွေအဓိကပြောချင်တာကို့တားသမီးအရွယ်ရောက်ပြီးသားလူတွေလုံးဝအပါမခံပါနဲ့ပါတာနဲ့သေသွင်းနေကိုပို့လိုက်တာအတူတူပဲနော်ပေါ်သေးသေးမဟုတ်ဘူးနော်ပေါ်သေးသေးဆိုရင်အလောင်းပဲပြန်အလောင်းတော့မရဘူးလက်ရှိရှေ့ထဲမှာသေတဲ့စစ်ခွေးအလောင်းဘလူးမှမတကြိုပဲဘူးအဲ့တိုင်းအရိုးကြွားသွားတာအဲ့တော့ကို့တားသမီးသေလို့ဘယ်မှာသေလို့သေမှန်းမသိအလောင်းဘမှာရှိလို့ရှိမှန်းမသိတဲ့ဘဝတွေကိုလိုချင်တယ်ဆိုရင်တော့စစ်မှုထမ်းဥတွေမှာပါဝင်ကြပါဗျာရှင်းရှင်းလေးပဲเนาะအဲ့တော့ဒီထက်ရှင်းတာမရှိတော့ဘူးကိုယ့်အကူစဉ်းစားကြမြန်မာပြည်ကเนาะဦးဦးတော်တော်เนาะကိုကိုမမတွေအားလုံးဒါပဲပြောချင်တယ်ကျွန်တော်ကတော့မကြင်ခင်ဗျားတို့အိမ်ရှိတွေเนาะတကားခောက်ပြီးတော့မဲလိလာနိုင်အခုဟိုတလောက်ကမကွေးပါမနေ့အောင်ကမဲနိုင်တာတိမ်တယောက်လူမခေါ်တော့ဘူးเนาะလူကြီးတွေကလည်းတို့ရောတို့မဲနိုင်လေပောက်တဲ့အိမ်ကိုအတားအေးတော့မင်းတို့မဲပောက်တယ်ပတ်စံပေးမလားလူလိုက်မလားသွားပြောရဆိုတွေကစဉ်းစားကြည့်เนาะအဲ့တော့အားလုံးစည်းလုံးညီညာဖို့လိုတယ်ဘယ်နေရာမှာပါဝင်ရမလဲဒီဘက်အချမ်းမှာတော်လိုင်းရဲ့အချမ်းမှာ
ဥဆောင်နေတဲ့တိုင်းသားလက်နက်ကိုင်ရှိတယ် NUG ရှိတယ်ဟုတ်ကဲ့ဒီနေ့ကတော့ကျွန်တော်တောင်ပိုင်းတိုင်းစစ်ဒေသတခုကရှေ့တန်းနေမြေတနေရာမှာကျွန်တော်ရောက်ရှိနေပါတယ်အခုကျွန်တော်ရောက်ရှိနေတဲ့စစ်ကြောင်းကတော့တောင်ပိုင်းတိုင်းမှာကျွန်တော်တို့နေရာစုံမှာလိုက်ပါပြီးတော့ကျွန်တော်တို့ပွဲတွေကနေတဲ့ SOG စစ်ကြောင်းမှာကျွန်တော်ရောက်ရှိနေပါတယ် SOG စစ်ကြောင်းမှာဆိုရင်လည်းကျွန်တော်တို့တိုင်းပြည်အတွက်တော်လိုင်းအတွက်ပေးဆက်သွားတဲ့သူရဲကောင်းတွေလည်းရှိသလိုကျွန်တော်တို့အသက်မသေးပေမဲ့လည်းကိုလက်အင်္ကာတွေဆုံးရှုံးသွားတဲ့သူအချို့လည်းကျွန်တော်တွေ့ရတယ်အဲ့ထဲကမှဒါညီလေးတယောက်နဲ့တွေ့ရတယ်အဲဒီညီလေးရဲ့အကြောင်းလေးတွေနဲ့သူရဲ့ဖြစ်စဉ်လေးကိုကျွန်တော်ဒီနေ့ပြည်သူတွေလည်းသိအောင်လို့ကျွန်တော်တင်ပြပေးတာဖြစ်ပါတယ်ညီလေးမိတ်ဆက်ပေးပါအောင်နာမည်လေးကျွန်တော်ရောပေးလို့ပါရောပေးလို့နော်ဟိုညီလေးထိခိုက်တံရရသွားတာပဲကိုလက်အင်္ကာဘယ်နေရာကြီးလဲပြပေးပါအောင်ကျွန်တော်ချီကျွန်တော်နှစ်ဖက်လက်တစ်ဖက်ပေါ့ဒါတော့လက်ရှိကျွန်တော်နှစ်ဖက်လုံးပေါ့နော်လက်တစ်ဖက်ဒါဆိုရင်ရှေ့တန်းမှာအဲကျွန်တော်တို့တော်လိုင်းအတွက်တိုက်ပွဲဝင်ရင်းနဲ့အဲကျွန်တော်တို့ဒီကိုက်တန်းရပြီးတော့ကျွန်တော်နှစ်ဖက်လက်တစ်ဖက်ဟိုပြတ်သွားတာပေါ့နော်အဲသူဆုံးရှုံးသွားတာအဲတော့ညီလေးဒီတော်လိုင်းရေးပေါ်ညီလေးခံယူချက်ပြီးတော့လက်ရှိအဲဒီလိုမျိုးအဲခြေလက်မရှိတော့ပေမဲ့ညီလေးအခုချိန်ထိတော်လိုင်းရေးနယ်မြေမှာနေတယ်ဟိုမဲဆောက်မှာဟိုပေးနေတဲ့လူတွေမဲဆောက်မှာထားတဲ့လူတွေရှိရတော့မနေဘဲနဲ့ရှေ့တန်းနေရမှာပဲရဲဘုံနဲ့တူလက်ပွန်းတီးလက်တွဲပြီးတော့အခုချိန်ထိနေနေတော့နိုင်ရအလုပ်တွေညီလေးရုံးလုပ်ငန်းတွေတာဝန်ယူကူညီပေးနေတော့လို့သိရတယ်အဲ့တော့ညီလေးရဲ့ခန်းစားချက်လေးတွေပြည်သူတွေသိအောင်ပြောပေးပါအောင်အဲ့လိုကျတိတ်မပြောရဘူးဘယ်လိုပြောမလဲတော်လိုင်းပြီးမြ мян ပဲပြီးအောင်ပေါ့ပြီးသွားတော့အေးချမ်းတော့ပေါ့ဒါပါပဲအဓိကကတော့ဟိုပြောရမယ်ဆိုရင်ဘယ်လိုမှန်တဲ့ဘက်ကပဲဒီမှာဟိုအကောင်းဆုံးဖြစ်သွားအောင်ကျိုးစားအောင်အဲအခုလိုမျိုးညီလေးဒီကိုလိုက်အင်္ဂါတွေတော်လိုင်းရေးမှာပေးဆိုင်နေဆုံးရှုံးသွားတာညီလေးရဲ့မိဘတွေသိလားသိပါတယ်ဒါပေမဲ့ตีไปแม้แต่เสร็จแล้วไม่รู้ป่ะแล้วก็ไปเปลี่ยนในสภาပြောอ่ะใช่มั้ยพี่อ๋อเสร็จแล้วก็ไม่รู้ป่ะเนาะโอเคไอ้တော့อกูญีเล่ด่าส่วนด่ากูตีอ่ะแล้วป่ะเนาะอกูดีญีเล่เนี่ยไม่ตุ้ยกันเนี่ยกูตีอ่ะแล้วด่าญีเล่แม้ซ้อมมาซีกูอ่ะแล้วแม้ซ้อมมาแล้วญีเล่หนีรู้ยาตาเนี่ยดีนอกตั้นป่ะเนาะเออซอรี่ป่ะชีตั้นป่ะเนาะชีตั้นกูเปลี่ยนลาพี่แล้วกูเฉิงดีชีตั้นมากูไต่ป่วยဝင်เนี่ยอูทีดีกูดีสกั้นสุดแล้วด่าชีตั้นมาရှိတယ်ชีตั้นแหนมีตะคู่มาရှိနေတယ်เปลี่ยนลาดิยั่วเจ๋ลิกูပြောကြည့်ပါအပြည့်သူနဲ့အတူတခြားသောရဲဘော်တွေလဲဒါကတော့ဘယ်လိုပြောရမလဲဆိုတော့ကျွန်တော်ကအသက်ကလည်းမသေးသေးဘူးဗျာပြောရရင်နှုတ်လိုက်တဲ့ဘက်ကအများကြီးလှုပ်လို့ရသေးတယ်အနေထားမျိုးမှာအဲလှုပ်လို့ရတဲ့ဘက်ကပဲလှုပ်အောင်လှုပ်ချင်လို့ပြန်လာတာပေါ့တီတော်ရဲပြီးတော့ဒီမှာပငယ်ချင်းတွေနဲ့တန်ရောစင်တွေလည်းရှိနေတာပြီအဲဒါကြောင့်တော်လိုင်းကအဓိကမပြီးသေးဘူးမပြီးရလည်းပြီးအောင်တော့တိုက်ရမယ်ဘယ်လောက်အဲညီလေးတငယ်ချင်းတွေနဲ့လည်းကိုတို့ချောင်းထဲမှာရေချိုးရင်းနဲ့စုံကြရတယ်ညီလေးတငယ်ချင်းတွေကညီလေးပေါ်ကိုဒါချီပိုးပြီးတဲပေးတာလည်းမြင်ကွင်းလေးတွေ့ရတော့အင်တန်ကိုစိတ်မကောင်းဖြစ်ရတယ်တငယ်ချင်းတန်ရောစင်တွေကိုလည်းကိုရဲမင်းအနေနဲ့တင်းတင်းရှာရှာတွေ့ရတယ်ပေါ့နော်အဲအဲ့တော့ညီလေးအခုလိုမျိုးဟိုခြေထောက်တွေဟောလက်တွေရောဆုံးရှုံးသွားတယ်ဆိုပေမဲ့အခုချိန်ထိစိတ်သက်ကြမ်းကြမ်းခံရက်တီနေနိုင်သေးတာကိုကိုရဲမင်းအနေနဲ့အင်တန်ချီးကျူးတယ်အဲအဲ့တော့ညီလေးအနေနဲ့အဲနောက်ဆုံးညီလေးရဲ့အခုလက်ရှိစိတ်ဖြစ်တည်မှုနဲ့တော်လိုင်းရေးပေါ်ထားတဲ့ခံယူချက်ကိုပြည်သူတွေသိအောင်နောက်ဆုံးအနေနဲ့အမှားစကားလေးပြောပြပါဦးညီလေးတော်လိုင်းပေါ်ထားတဲ့ခံစားချက်ကပြင်းလေးပဲတိုင်းမီကောင်းကျင်လို့အဓိကထားပါပဲတန်နာကတော့စိတ်အနေထားကတော့ဘယ်လိုပြောမလဲဆိုတော့အဲဒီလိုပဲဖြေရတာပေါ့လက်ရှိသိတိုက်တာကတော့တူတူကိုကိုတိတ်ကန်သိုးကန်ကောင်းတယ်ပေါ့အဓိကကတော့ဖြစ်သွားရင်တော့ဖြစ်တယ်လို့ပြင်ဆိုင်ရမှာပဲဒါပါအော်လက်ရှိညီလေးစိတ်တက်ကတော့အခုလိုမျိုးခြေထောက်နှစ်ဖက်ဆုံးရှုံးသွားတယ်လက်တစ်ဖက်လည်းဆုံးရှုံးသွားတယ်ညီလေးရဲ့စိတ်တက်ခံယူချက်လေးပြောပါဦးစိတ်တက်ကတော့အခုချိန်ထိဒီတိုင်းမှာပုံမှန်နှိပါတော့ပြန်ဖြစ်နေပါအဆင်ပြေပါဒါပေါ့နော်အရင်တော့တက်ဆိုင်အခုဒါစိတ်ပိုင်းဆိုင်ရအောင်စိတ်တက်ကိုပုံမှန်နှိပါပြန်ဖြစ်နေပြီပေါ့နော်ဒါစိတ်တက်မကြဘူးဒါဟုတ်ကဲ့ပါကျေးဇူးတင်ပါတယ်အဲဒါဒီညီလေးကအခုချိန်ထိစိတ်တက်ကြမ်းကြမ်းခံခံနေတယ်ဒါဆိုဒါရှေ့တန်းနယ်မြေဒါအခုကျွန်တော်လာတာရှေ့တန်းနယ်မြေပဲဒါအခုချိန်ထိသူရဲပုံနဲ့သူနေတယ်တက်နိုင်တဲ့ရုံပိုင်းဆိုင်ရာကိစ္စတွေကိုတော်လိုင်းအတွက်ဆက်ပြီးတော့ကူညီပေးနေတယ်အဲ့တော့ဟိုတော်လန်ရေးအတွက်တိုက်ပွဲဝင်နေတဲ့စစ်ကြောင်းကရဲဘော်တွေလည်းသူ့ကိုကြည့်ပြီးတော့မော်ဒီတွေပြန်ရတဲ့စိတ်ခွန်အားတွေပြန်ရတယ်ပေါ့နော်ကျွန်တော်ကိုယ်တိုင်လည်းအခုသူ့ကိုကြည့်ပြီးတော့သူတော်မှဒီလောက်ထိအခြေအနေမှာတော့သူရှေ့တန်းမှာတော်လန်ရေးရဲဘော်တွေနဲ့သူလက်တွဲနေနိုင်သေးတယ်ကျွန်တော်တို့တွေပါလို့တော်လန်ရေးအတွက်နောက်ဆုတ်ရမလဲရှစ်ဆက်ပြီးတော့ပဲစူးစမ်းရမယ်ဆိုတဲ့စိတ်တွေပိုးဝင်လာတယ်ပေါ့နော်ဟုတ်ကဲ့ကျေးဇူးတင်ပါတယ်ပြည်သူတွေအနေနဲ့ရှေ့တန်းမှာလည်းဒီလိုတိုင်းပြည်အတွက်တိတ်တဆိတ်ပြစ်ဆက်နေတဲ့ပြစ်ဆက်သွားတဲ့အညာတရရဲဘော်လေးတွေအဲတာမန်ရဲဘော်လေးတွေလူသိမ့်မသိတဲ့ရဲဘော်လေးတွေအများကြီးရှိသေးတယ်ဆိုတာကိုကျွန်တော်တင်ပြပေးခြင်းဖြစ်ပါတယ်ဟုတ်ကဲ့ပါကျွန်တော်တော့